นายาบะเบยตะนาอย่าบะเจ้าน้องดิตะยาเนี่ยอยู่แก่ไปบ่ยาเบยงานี่ป่ะเตยาละ200ล่ะชิ้นๆเปียวนี่ดิยาบะกูอะชิ้นปีตะหลอกเลยไปลูกแก่ไปบ่อะชิ้นปีลောက်บ่ลงเลยโควิดกาลมาลูไม่เปียวเนี่ยคุยนี่ต้องซ้าอู้ตอกกูน้ำมันน่ะหมูนี่แหละยาบะกูโกเสดนาเลยชิ้นตะหลอกไปลูกแก่ไปบ่เนาะเสดนาชิ้นลောက်บ่ลงเลยเสดนาชิ้นลောက်ตังเงินเจ้านี่กูปะสันชิ้นเนี่ยอะกูลงก็ม้วยผิดว่ะล่ะไม่ติล่ะกูอ่ะอ้าย
ตัวเนี่ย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 
ကိုရကျွန်တော်တို့ရောင်းသားလေးကိုကိုလှူလန့်ကိုကုတုလည်းအများရမှာပေါ့ဗျာကိုကဘယ်လောက်ရမှာလဲ100လားအဆသိရလားငါအခုမင်းကို200လူလိုက်ရင်300ပြန်ရမှာလားညီလေးကိုကျွန်တော်ပုံစံလေးနည်းနည်းလေးမှမတနာဘူးလားဗျာ100လောက်ပြည့်ပြည့်တော့လှူလိုက်ပါတော့ငါညီမင်းပုံစံကိုကြည့်ရတာမတနာပါဘူးမင်းဒီလောက်ခြေလက်တွေအကောင်းကြီးနေမင်းဘာလို့တောင်းစားနေရညီလေးဘာလို့အလုံးမလုပ်တာလဲကိုရအလုံးလုံးကိုပညာမမတတ်တာပညာမတတ်လို့ရှိလို့ရှိရင်လှုပ်လို့ရတဲ့အလုပ်တွေအများကြီးပဲလေဘာလို့မလုပ်တာလဲကွာကိုရပညာမတတ်တော့အလုပ်ကိုပင်ပင်မမလုပ်ရလေဗျာအခုကြည့်ကျွန်တော်အေးသေးထိုင်တောင်းနေတလောက်3-4သိန်းဝင်တယ်လေဗျာတလောက်3-4သိန်းတလောက်3-4သိန်းရတဲ့ဟာကိုငါကြီးမင်းငါတို့ရှိရဒီ200ကိုဘာလို့အသေးနဲ့တောင်းနေတာလဲဟုတ်တယ်လေကိုကကိုတို့ရှိရဒီလိုတောင်းနေ200တွေပေါင်းတော့မှကျွန်တော်3-4သိန်းရတာလေဗျာကိုရခေါင်းမစားပါနဲ့ဗျာငါကြီးမင်းမားနေခေါင်းဆိုတာစားရတာမို့ခေါင်းဆိုတာတုံးရဟုတ်ပြီကောင်းပြီတုံးရတာနော်ခင်ဗျားခေါင်းတုံးပြီးတော့ဒီကနေဒိုးလိုက်တော့ဘောရင်ခင်ဗျားကျွန်တော်ဒီနေရာမှာဂရုံးတုံးလိုက်မယ်နော်ပေါက်လာငါကြီးဂရုံးတုံးမယ်လားဂရုံးတုံးအောင်မင်းမဓာတ်တွေပဲပါလို့လားညီလေးဒါရောတက်ကကြီးရောဘီရောအကုန်ပါလေဗျာခင်ဗျားဘာလုပ်မှာလဲငါကြီးမင်းအလောက်ပျက်စီးတွေပဲစုံနေတာမင်းဒီမှာဘာလို့ထိုင်ပြီးတောင်းစားနေတာတိုင်းသမီးညဆိုင်လေးပဲဖွင့်စားနေညီလေးရဲ့ငါကြီးနဲ့ခင်ဗျားကျွန်တော်ခေါင်းချမ်းဖောက်လိုက်ပြီခင်ဗျားကြောင့်မှကတ်တမတွေလုတ်ကုန်ပြီခင်ဗျားပတ်စံလဲမလို့ကျင်တော့ဘူးခင်ဗျားဒီနေရာကြီးတွားလိုက်တော့ငါကြီးမင်းနားမှာရက်နေတာမဟုတ်ဘူးလမ်းနားမှာရက်နေတာဒီဘောင်ကတ်တမလို့ပြောအောင်မင်းကဘာလုပ်ငန်းလုပ်နေလို့လဲညီလေးတောင်းစားတဲ့လုပ်ငန်းလေးဗျာခင်ဗျားမမြင်ဘူးလားတောင်းတော့လုပ်ငန်းလို့မခေါ်ဘူးသူများပတ်စံကိုအလကားလို့ကျင်တယ်လို့ခေါ်လဲပေါက်လာညီလေးဟုတ်ပြီသူများပတ်စံအလကားကြီးတော့ခင်ဗျားဘာလုပ်ချင်ခင်ဗျားပတ်စံပိတ်မလားကျွန်တော်လာပိတ်ပေးရမယ်အန်ငါပါဇက်ငါပိတ်မှာပေါ့မင်းကဘာလို့လာပိတ်ချင်တာလဲညီလေးအေးကောင်းပြီခင်ဗျားပါဇက်ပိတ်အဲ့ဒီမှာရန့်ရန့်မရန့်ခင်ဗျားဒီမှာလာချော့လိုက်မယ်နော်ပေါက်လာမင်းကြီးမင်းငါ့ကိုရှော့ပြီးငါအလောင်းပေါ်မှာတထားမှာလဲညီလေးမင်းအဲ့ဒီပုံပါဟဲ့မင်းကြီးငဲပြီဆိုတာမကောင်းတဲ့လူတွေပူရအဲ့လိုကောင်းကောင်းမွန်မွန်ကောင်းမင်းကငဲပြီကိုဘာလို့တပုတ်မှာလဲကွာအော်ခင်ဗျားကိုဖြေဖို့ကျွန်တော်မအားမရှိတော့ဘူးလို့အားမရှိလို့ရှင်မင်းအိမ်ပြန်ပြီးနွားနို့လေးပါရေးတောက်လေးငါညီအေးဟုတ်ပြီကျွန်တော်အိမ်ရောက်မှနွားနို့တောက်လိုက်တော့ဟုတ်ပြီလားအားကြီးနွားနို့ကဘူးနဲ့တောက်မှလားခွက်ထဲထဲတောက်မှလားညီအန်ညီနေရောခြေလက်အကောင်းတိုင်းရှိပြီမင်းသူများပတ်ဆောင်အလကားမလို့ကျင်စမ်းပါနဲ့ညီလေးကခင်ဗျဘယ်အလုံးမဆိုပင်ပန်းတာပဲတချို့အလုပ်တွေကခန္ဓာကိုယ်ပင်ပန်းလို့တချို့အလုပ်တွေကအုံနောက်ပင်ပန်းတယ်ဒါပဲကွာတဲ့ညီလေးရဲ့တချို့လူတွေမတန်ဆွမ်းဖြစ်နေတာတော့တမာအာဇီဝကြကြနေရှာပွေစားတောက်နေကြတဲ့လူတွေအများကြီးပဲကွာဖះငါတို့ခြေလက်အကောင်းတိုင်းပေးတာမင်းကျေးဇူးတင်တဲ့အားရေဒိုးပေါက်လာဟုတ်တယ်မလား